မနက်ဖြန်ဖေဖော်ဝါရီ12ရက်နေ့ကိုပြည်အောင်စုနေစာပင်လုံစာချုပ်ချုပ်ဆိုခြင်း85နှစ်မြောက်နေ့အဖြစ်မြို့သားညီညွတ်ရေးအစိုးရ NUG နဲ့တော်လှန်ရေးအင်အားစုတွေကပြောင်းလဲခေါ်ဆိုနေကြပါတယ်။ဗမာလူမျိုးကြီးဝါဒသာကြီးစိုးခဲ့တဲ့နှစ်80ကျော်လုံးမှာဒဏ်ထူအခွင့်အရေးရတဲ့ပြည်အောင်စုတစ်ခုဘယ်တော့မှမဖြစ်ခဲ့တာကြောင့် Federal ပြည်အောင်စုတစ်ခုပေါ်ပေါက်လာရေးအတွက်ဒီတော်လှန်ရေးမှာအလုံးပါဝင်စ조사ကြဖို့ကိုလည်းတပိတ်အင်အားစုတွေစုပေါင်းထားတဲ့အထွေထွေတပိတ်ပေါင်းဆက်ညှိနှိုင်းရေးအင်အားစု GSCB ကပြောပါတယ်။မနက်ဖြန်ဖေဖော်ဝါရီ12ရက်နေ့မှာစစ်ကောင်စီကလုံမဲ့ပြည်အောင်စုနဲ့အခမ်းအနားနဲ့ပတ်သက်သမျှအတိမတ်မပြုတ်တဲ့အနေနဲ့ TV ကလွှင့်နေတာကိုမကြည့်ဖို့လူမှုကွန်ရက်စာမျက်နှာတွေမှာပြန်လည်ပြောဆိုမျှဝေတာတွေမလုပ်ဖို့ GSCB ကတိုက်တွန်းထားပါတယ်။ဒါအပြင်ဖေဖော်ဝါရီ12ရက်နေ့ညနေ 9:00 မှာတနိုင်ငံလုံးကဟွန်တီချင်းလက်သုံးချောင်းထောင်ချင်းနဲ့လက်မဘော်ကတပိတ်အင်အားစုတွေရဲ့ဆန္ဒပြပွဲတွေကိုပူးပေါင်းပါဝင်ခြင်းတို့ပြုလုပ်ဖို့အလံနဲ့အတန်ကိုနားဆွနေပါလို့လဲနှိုးဆော်ထားပါတယ်။ဒီအကြောင်းအနေနဲ့ပတ်သက်ပြီး GSCB ကပြောရေးဆိုခွင့်ရှိသူတဦးဖြစ်တဲ့တက္ကသကျောင်းသားဟောင်းများအင်အားစုမှကိုနန်းလင်းကိုမြန်မာနိုင်ငံဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာ။မင်္ဂလာပါကိုနန်းလင်းရေ။မနက်ဖြန်ဖေဖော်ဝါရီ12ရက်နေ့မှာစစ်ကောင်စီကလုပ်တဲ့ပြည်တော်စုနေအခမ်းအနားကိုတပိတ်မှောက်ဖို့အတိမတ်မပြုတ်ဖို့ Black TV campaign လုပ်ကြဖို့ဆိုပြီးတော့တပိတ်အင်အားစုတွေကပြောနေကြတယ်ပေါ့လေ။အဲ့ဒါကဘလို့ပါလဲရှင်းပြပါအောင်ခင်ဗျာ။အစကစားအုပ်စုတွေကတော့တို့ကဒီဘုရှုတပိတ်လိုအခမ်းအနားမျိုးတွေနဲ့ဟဲ့လားအလံတယ်ပြရတာရင်းနဲ့ပြည်တော်စုနေအခမ်းအနားဆိုပြီးတို့ကဆိုင်ရတုဆိုပြီးခမ်းအနားလည်းကိုစူးစမ်းနေအပြည့်ရပါဆိုတော့ဒီ hari နေနဲ့ပတ်သက်ပြီးကျွန်တော်ပြောတာတော့အဓိကတော့ဒါဟာလူလူပတ်စံနေလူလူရဲ့အခွန်ခါကြီးအများကြီး3ဘီလီယံနေချီပြီးအများကြီး3ရယ်ရွေးချက်ကနှစ်ချက်တည်းပဲတစ်ချက်တည်းကတော့မင်းအောင်နိုင်အောင်ဒါသူ့ရဲ့ဒါအာနာယူပလင်ယူယူခြင်းနဲ့ကိစ္စလို့ကျွန်တော်တို့ကလူနေဆက်ဆံတဲ့ပြောတယ်ဒုတိယတစ်ချက်ကတော့ဘာလဲဆိုတော့သူတို့ဟာအခြေအနေတွေကိုထိန်းချုပ်နိုင်ပြီသူတို့အားကြီးရယ်ဆိုတော့လက်ယုံဆက်တမ်းပြခြင်းနဲ့နိုင်ငံတကာကိုသူတို့ပြခြင်းနဲ့သူတို့ကသူတို့ရဲ့တက်တွင်းကိုသူတို့ထိန်းချုပ်ခြင်းနဲ့ပြည်သူတွေကိုသူတို့ကဖိနှိပ်ခြင်းနဲ့ချင်းပြ၆ပြခြင်းဆိုတော့ဒီရွေးချက်နဲ့သူတို့ဟာပြည်တော်စုနေဆိုပြီးတော့မှဒီလိုမျိုးလာကိုရှုတပင်းနေလုံမယ်။နောက်ပြီးတော့ပြည်တော်စုနေမှာတို့ရလားဘယ်လိုပုံစံမျိုးပါသေးလဲဆိုရင်ငញ្ញန်ကြီးဖိတ်ခေါ်တယ်။အကန့်အသတ်မရှိငញ្ញန်ကြီးဖိတ်ခေါ်ပါမယ်ဆိုတဲ့အမျိုးရင်းနဲ့ဒီအတူရငញ្ញန်ကြီးဆွေးနွေးမှုတွေတဲ့ပါလား။တခါလောင်းပြီးတော့တို့ရဲ့ပြည်တော်စုနေယူပြင်ဆင်ထားတယ်ပေါ့ဗျာ။ဒီတစ်ခုလုံးရဲ့အခင်းချင်းဟာတို့အားကြီးရဲဆိုတော့ပြကျင်တယ်။ပြည်သူကိုထိန်းချုပ်ချင်တာဖြစ်တယ်။တို့ထိန်းချုပ်နိုင်ပြီဆိုတော့ပြကျင်တာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ပြည်သူများအနေနဲ့အိမ်နေအိမ်ရမှာတော့သူတစ်ဖြစ်ပြည်တော်စုนี่โหลตรุต้งนุ่งเนี่ยนี่จรเราก็เป็นสาธารณชุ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 ต้งนุ่งเนี่ยนี่มาตรุบักก็ซีเยปะคันนาฤโพชุตะเมนนี่ဆိုတဲ့ติชาฤကိုကျွန်တော်တို့ကပြည်သူများအနေနဲ့ဓာတ်ကြီးကိုအထက်မလုံးねလူရမသွင်းねမကြည့်ねကျွန်တော်တို့ဒါလောလောကူကူခေါ်ရင်တော့ Black TV campaign ပေါ့ Black TV ဆိုတော့ကျွန်တော် TV တကူလည်းနေမဟုတ်ကျွန်တော်တို့ကဒီအိမ်မှာဆိုတဲ့ TV မကြည့်ဘောဗျာ Facebook မှာဆိုတဲ့ဒီ social media မှာဒီလိုနေတွေ့လာတဲ့ခါကျရင်မ share ဘူးကျွန်တော်ဘာဗီရဲ့မအောင်ပေးဘာ comment မအောင်ပေးကျွန်တော်ကြော်သွားမယ်ဘာဖတ်မှမလုပ်ဘူးအဲကြောင့်ကျွန်တော်တို့ဟာဒီလှူရှားမှုကိုတော့တပတ်ကစကားစားရဲ့အတူအရောင်လာဒီပြည်တော်စုဝါဒလိန်လဲမှုတွေလာဒီလိုမျိုးကျွန်တော်တို့ပြောကြတဲ့စိတ်ကောင်းချိန်ပြီးတော့ခွေးသားရောက်နေဆိုတဲ့အခင်းချင်းမျိုးတွေကိုကျွန်တော်တို့ပြည်သူများအနေနဲ့ပြပြတတ်တာဆန့်ကျင်ငင်းပယ်ပြီးတော့မှကျွန်တော်တို့တော်လှန်ရေးအင်အားစုမြင်နာရီဆင်နွှဲကြမယ်ပင်လုံးစကြုပ်ချုပ်ချုပ်တဲ့85နှစ်ပြည့်လူလူလှုပ်ရှားမှုတွေမှာတော့အင်းနဲ့အားနဲ့ဘူတော့ပေါင်းမှုတွေကျွန်တော်ကဒီနေ့ကနေနှိုးဆော်ချင်ပါတယ်တော်လှန်ရေးကတနည်းပြည့်ပြီးတဲ့အချိန်မှာလူလူပါဝင်တဲ့ဆန္ဒပြမှုတွေလှုပ်ရှားမှုတွေပြန်လည်ပြုလုပ်ဖို့ဆိုပြီးတော့ပြောဆိုနေကြတာတွေရှိတယ်မနက်ဖြန်မှာရောလူတို့ပါဝင်လို့ရတဲ့ဘာလှူရှားမှုတွေရှိလဲပင်လုံစာချုပ်ချုပ်ဆိုရင်85နှစ်ပြည့်မှာเนาะကျွန်တော်ဖေဖော်ဝါရီ12ရက်နေ့မှာလှူရှားမယ်လှူရှားမှုကတော့ညနေ9နာရီထိုးပြီဆိုတာ ਨੇ ပြည်သူတွေအားလုံးဟာလက်သုံးချောင်းရောက်လေရရကောင်နေထောင်းမယ်ကားဟွန်းနေတီးမယ်ဆိုင်ရည်ဟွန်းနေတီးမယ်စပိန်ကမှပါတဲ့ဘဲတွေတီးမယ်လမ်းမတွေပေါ်မှာရန်ကုန်မြို့ရဲ့လမ်းမတွေပေါ်မှာမန္တလေးမြို့ရဲ့လမ်းမတွေပေါ်မှာတိုင်းနဲ့ပြည်နဲ့အနှံ့ပြားလမ်းမတွေပေါ်မှာလူစီကနေရာတွေမှာညနေ9နာရီထိုးတောင်းဆိုတာ ਨੇ လက်သုံးချောင်းထောင်းမယ်ကောင်းပေါ်မှာရှိတဲ့လူတွေကကောင်းဟွန်တီးမယ်ဆိုင်ကယ်ပေါ်မှာရှိတဲ့လူတွေကဆိုင်ကယ်ဟွန်တီးပြီးတော့မှလမ်းပေါ်ကလှုပ်ရှားမှုကြီးတွေကိုကျွန်တော်တို့ပြန်ပြီးတော့မှအုံနဲ့ကျင်းနဲ့ပြန်ဆွဲတင်တဲ့လှုပ်ရှားမှုမျိုးကိုကျွန်တော်တို့ကဖေဖော်ဝါရီလ12ရက်နေ့မှာဆောင်ရွက်တာကိုရှိပါတယ်။ဒါကြောင့်မိဘပြည်သူများအနေနဲ့ဖေဖော်ဝါရီလ12ရက်နေ့မှာကျွန်တော်တို့ကဒီအိမ်ငယ်ထဲမှာရှိမနေမနဲ့ကျွန်တော်အပြင်လေကိုထွက်ပြီးတော့မှညနေ9နာရီထိုးတောင်းဆိုတဲ့ကိုရောက်ရအရက်ကနေပါလက်သုံးချောင်းထောင်းမယ်ကောင်းဟွန်တီးပြီးတော့မှဒီလှုပ်ရှားမှုမှာအင်းနဲ့အားနဲ့ပါဝင်ပါဒီလှုပ်ရှားမှုတွေအတွက်အတန်နဲ့အလံကိုနားဆွေပြီးတော့မှကျွန်တော်တို့ကအတန်ကြာပြီဟိအလံဝီမီဟိဆိုတာနဲ့လက်သုံးချောင်းကိုထောင်းပြီးတော့ကျွတ်တဲ့နေတိုင်းတော့မှလမ်းပေါ်လှူရှားမှုရှေုံနဲ့ပြန်မြင့်တင်ရမှာဖြစ်တဲ့အတွက်ဒါဖေဖော်ဝါရီ12ရက်နေ့မှာဆောင်ရွက်မယ်ဒီလှူရှားမှုမှာလည်းလူလူအားလုံးအင်းနဲ့အားနဲ့ဦးအောင်ပါအောင်ပေးကြဖို့ကျွန်တော်ကဒီနေ့ကနေထပ်မံနှိုးဆော်တိုက်တွန်းမြေတားရက်ခံလုပ်ပါတယ်မနေ့ကဒီအချိန်မှာလမ်းမတွေပေါ်မှာပြည်သူတွေတန်းချီဆန္ဒပြနေတာပေါ့လေခုဆိုရင်တော့ဒီအကြမ်းဖက်ပစ်တတ်မှုတွေကြောင့်ကြောက်ကြအတွင်းနဲ့ပဲဆန္ဒပြနေကြရတယ်တစ်နှစ်ကျော်လာအချိန်မှာလူလူကိုဗာမြန်ပြောချင်ပါတယ်ခင်ဗျာဆိုဒီတိုက်ပွဲဟာဒီရှိတိုက်ပွဲဖြစ်တယ်ဆိုတော့ကျွန်တော်ပြောပြီးဖြစ်ပါတယ်အဲ့တော့ဒီရှိတိုက်ပွဲမှာကျွန်တော်ကပုံသဏ္ဍာန်ပေါင်းစုံညီလာပေါင်းစုံနဲ့နှိမ့်စင်ရဲ့ဆက်ကိုကျွန်တော်တွားအောင်
ဒီကမင်းတို့ခဏနေတော့အတန်သိခံလိုက်အခုကျတော့အတန်မသိနဲ့အတန်နဲ့အလံကိုနားဆွင့်ဖြစ်လိုက်မှန်ပါတယ်ကျွန်တော်တို့ကအချိန်လေးအချိန်ခံနဲ့ပုံသဏ္ဍာန်ဒီတိုက်ပွဲအနေထိုင်ရတော့တိုက်ပွဲပုံစံမျိုးနီးနာမျိုးပြောင်းပြီးတော့ပြည်သူနဲ့အတူပြည်သူလူရှာပြည်သူလူထုရဲ့လှူရှာမှုရဲ့အတူတိုက်ပွဲဝင်ရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့အနေနဲ့ပြည်သူများကိုဒီနေ့ကအလေးနဲ့မြစ်တာရက်ခံချင်တာတော့ဒီကနေ့ဒီရက်ဒီရက်ကစပြီးလမ်းမော်လှူရှာမှုတွေကိုအွန်လိုင်းချင်းနဲ့ဖြစ်လာဖို့အတွက်တက်နိုင်တဲ့နေရာကနေဦးအောင်ပါဝင်ပါလမ်းမော်လှူရှာမှုတွေနဲ့ပတ်သက်ပြီးတော့အတန်နဲ့အလံကိုနားဆွင့်ပါအတန်ကြားပြီးအလံဝင်မီမီဆိုတာနဲ့အုံနဲ့ကျင်းနဲ့အင်းနဲ့အားနဲ့ဦးအောင်ပါဝင်ကြပါဟုတ်ကဲ့ပါမနက်ဖြန်ကြာရောက်မဲ့ပင်လုံစာချုပ်ချုပ်ဆိုခြင်း85နှစ်မြောက်နေ့မှာတပိတ်ကောင်းဆောင်တူဦးအနေနဲ့ဗာများပြောချင်ပါသလဲခင်ဗျာကျွန်တော်တို့စစ်ရနာရှင်တိုက်ပွဲမြူးတော်လိုင်းကြီးကတော့ကျွန်တော်တို့ဟာကျွန်တော်တို့85နှစ်လုံးမှာမခံစားခဲ့ရတဲ့ကျွန်တော်တို့ရဲ့ပင်လုံဂရိကဘုတ်အခြေပြုထားတဲ့ပြည်တော်စုရဲ့အနှစ်သာရတွေကျွန်တော်တို့လွတ်လပ်ရေးတရားစာထဲမှာကျွန်တော်တို့ရဲ့လွတ်လပ်ရေးဖခင်နဲ့ညီညွတ်ခဲ့တဲ့လွတ်လပ်ခြင်းတန်းတူညီမျှခြင်းတရားမျှတခြင်းဆိုရင်လောကဘာသာတရားနဲ့ပြည့်စုံတဲ့ပြည်တော်စုကြီးတစ်ခုစစ်စစ်မှန်မှန်ပေါ်ပေါက်လာဖို့အတွက်ကိုဒီကျွန်တော်တို့နွေဦးတော်လိုင်းကြီးမှာကျောင်းသားပြည်သူရဟန်းရှင်လူတရားလုံးကအသက်သွေးချွေးဘဝတွေရင်းနေပြီးတိုက်ပွဲဝင်နေတာဖြစ်ပါတယ်ကျွန်တော်တို့လွတ်လပ်မှုတွေကျွန်တော်တို့ရဲ့အိမ်မက်တွေကိုတော့ကျွန်တော်တို့ဒီတိုင်းညီလို့တော့ရမလာပါဟုတ်ပါကျွန်တော်တို့တစ်ဖက်ကအစကစလည်းအင်မတန်ညံများပြီးကောက်ကျစ်ဆန်းလဲရုံပါတဲ့ရန်သူဖြစ်ပါတယ်ဒီရန်သူကျွန်တော်တို့ညီဆိုင်တဲ့အခါမှာကျွန်တော်တို့ဟာအင်မတန်မှညီညွတ်ချင်းစီလုံးချင်းနဲ့တကယ်ကိုတိုက်ပွဲဝင်စိတ်အပြည့်နဲ့တိုက်ပွဲဝင်ပြီးတော့မှခုနကကျွန်တော်ပြောခဲ့ကျွန်တော်တို့ရဲ့ပြည်တော်စုအနှစ်သာရပြည့်ပြည့်ဝဝရှိခဲ့ကျွန်တော်တို့ရဲ့တိုင်းပြည်လွတ်လပ်ခြင်းအန္တရာယ်ကြီးများခြင်းတရားမျှတခြင်းဆိုတဲ့လောကဘာသာတရားနဲ့ပြည့်စုံတဲ့တိုင်းပြည်ကိုတည်ဆောက်ကြပါစို့ဒီလိုတည်ဆောက်မှုမှာပြည်သူတွေအားလုံးကအရင်းအမြစ်ကြီးကြီးမားမားထည့်ဝင်ပြည့်စပ်ပြီးတော့ဆက်ပြီးတော့ဒီတိုက်ပွဲကိုချီတက်ကြပါစို့လို့ကျွန်တော်ဒီနေ့ကနေသတင်းစကားပေးလိုပါတယ်ဟုတ်ကဲ့အခုလိုပြည့်ပြည့်စုံစုံဖြည့်ချပေးတဲ့အတွက်ကုနန်းလင်းကိုမြန်မာနိုင်ငံကကျေးဇူးတင်ပါတယ်ခင်ဗျာ